ြို့တစ်မြို့ရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ဟာလူဦးရေစီပင်ဝါပြောမှုအပေါ်မှာအဓိကမူတည်ပါတယ်။ပထဝီဝင်အနေထားအရတင့်တော်ကောင်းမွန်ပြီးအဆောက်အုံတွေရှိထားပေမဲ့အခြေချနေထိုင်တဲ့မြို့ခံဒေသခံတွေမရှိတော့ဘူးဆိုရင်ဘလောက်ပဲကြီးမားတဲ့မြို့ဖြစ်ပါစေမြို့အင်္ဂါရဲနဲ့မညီတော့ပါဘူး။ဒီလိုတိတ်ဆိတ်ချောက်ကပ်ပြီးပြတ်သုံးသွားတဲ့မြို့ပြည်ကြီးတွေကို Go City တဆေမြို့ကြီးတွေလို့ခေါ်ကြပါတယ်။အမှန်တကယ်အားဖြင့်တစီတရဲလိုနာနာဘဝတွေရှိနေလို့ခေါ်ဝေါ်တာမျိုးမဟုတ်ပဲလူသူနေထိုင်မှုမရှိတော့တဲ့အခြေအနေကိုရည်ညွှန်းပြီး Go City လို့ခေါ်ကြတာပဲဖြစ်ပါတယ်။ယနေ့ကမ္ဘာနိုင်ငံတချို့မှာလူတွေစွန့်ခွာသွားပြီးဖြစ်တဲ့မျိုးကြီးတွေရှိနေတာကိုတွေ့ရပါတယ်။ပြတ်သုံးသွားတဲ့အဆိုပါမျိုးကြီးတွေကအထင်ရှားဆုံးမျိုး၅မျိုးအကြောင်းကိုဆန်တော်ချင်းပိဋကတ်တွေအတွက်ရွေးချယ်တင်ဆက်ပေးလိုက်ပါတယ်။ကမ္ဘာပေါ်မှာအထင်ရှားဆုံးနဲ့ထိတ်လန့်ချောက်ချပွဲရမျိုးပြည့်ကြီးတစ်ခုကတော့အီတလီနိုင်ငံကကရာကိုမြို့ပဲဖြစ်ပါတယ်။တာမန်ထက်ပေတထောင်ကျော်မြင့်မားတဲ့ကုန်းမြင့်ပေါ်မှာရှိတဲ့ကရာကိုမြို့ဟာ800စုလောက်ကတည်းကတည်ထောင်ခဲ့တဲ့မြို့ဟောင်းတစ်မြို့လည်းဖြစ်ပါတယ်။အစောပိုင်းကလူဦးရေထူထပ်စီကားခဲ့တဲ့မြို့ကြီးဖြစ်ခဲ့ပေမဲ့ဇက်တိုက်ကျရောက်ခဲ့တဲ့တဘာဝဘေးအန္တရာယ်တွေကြောင့်လူတွေစွန့်ခွာသွားပြီးပြတ်သုံးသွားတဲ့မြို့တစ်မြို့အဖြစ်ကျန်ရစ်ခဲ့ရပါတယ်။အထူးသဖြင့်1963ခုနှစ်မှာမြေပြိုမှုဖြစ်ပွားခဲ့ပြီး1982ခုနှစ်မှာတော့ရေလွှမ်းမိုးတွေအကြီးအကျယ်ပေါ်ပေါက်ခဲ့ပါတယ်။1980ပြည့်နှစ်မှာမြင်းကလင်လုခဲ့ပြီးနောက်ကရာကိုမြို့မှာနေထိုင်သူတဦးတယောက်မှမကြံတော့တဲ့အထိရွှေ့ပြောင်းသွားခဲ့ကြပါတယ်။နောက်ထပ်ပြတ်သုံးသွားတဲ့မြို့တစ်မြို့ကတော့အမေရိကန်နိုင်ငံတက်ဆက်ပြည်နယ်ကတာလင်ဂွာမြို့ပဲဖြစ်ပါတယ်။1800ပြည့်လွန်နှစ်တွေမှာချီစော့တတ်တူမိုင်းကုမ္ပဏီဖွင့်လှစ်ခဲ့တာကြောင့်မိုင်းတွင်းလုံသမားတွေနဲ့သူတို့ရဲ့မိသားစုဝင်တွေဟာတာလင်ဂွာမြို့မှာအခြေချနေထိုင်ခဲ့ကြပါတယ်။1903ခုနှစ်ကမှတ်တမ်းအရတာလင်ဂွာမြို့ရဲ့လူဦးရေဟာ3000ဝန်းကျင်ရှိခဲ့တယ်လို့သိရပါတယ်။ဒါပေမဲ့နောက်ပိုင်းနှစ်တွေမှာလူတွေတဖြည်းဖြည်းစွန့်ခွာသွားကြပြီး2010ခုနှစ်အရောက်မှာမြို့ကန်58ဦးသာကျန်ရစ်ခဲ့ပါတယ်။အဲ့ဒီလူတွေကလည်းတာလင်ဂွာမြို့မှာနေထိုင်သူစစ်စစ်တွေမဟုတ်ကြပဲစွန့်ပစ်ခံဖျားเจ้าတွေဆောက်အုံတွေကိုလာရောက်ကြည့်ရှုတဲ့ကဘာလက်ခီးသွားတွေကိုလိုက်ပါပို့ဆောင်ပြီးစီးပွားရှာနေသူတွေသာဖြစ်ကြပါတယ်ယူကရိန်းနိုင်ငံမြောက်ပိုင်းကပရီယက်မြို့ကိုလည်းပြတ်သုံးသွားတဲ့မြို့တွေစီးရင်မှာထဲသွင်းတတ်မှတ်ရမှာပါဒီမြို့ကိုလူတွေစွန့်ခွာသွားခဲ့တာဟာတဘာဝဘေးအန္တရာယ်ကြောင့်မဟုတ်ပဲမြို့အနီးမှာရှိတဲ့နျူကလ িয়ার ဓာတ်အားပေးစက်ရုံပောက်ကွဲခဲ့တာကြောင့်ပဲဖြစ်ပါတယ်1986ခုနှစ်ဧပြီလမှာပရီယက်မြို့အနီးမှာရှိတဲ့နမန်ကျော်ချာနိုဘိုင်းနျူကလ িয়ার ဆက်ရုံပောက်ကွဲခဲ့ပြီးဒဏ်ရောင်ကြီးဖျက်ထွန်းမှုတွေဖြစ်ပေါ်ခဲ့ပါတယ်။ဒါကြောင့်လူဦးရေ 5,000 နီးပါးရှိတဲ့ပရီယက်မြို့ဟာရုတ်တရက်ချက်ချင်းတိတ်ဆိတ်ခြောက်ကပ်သွားခဲ့ရတာပဲဖြစ်ပါတယ်။နောက်ပိုင်းမှာဒဏ်ရောင်ကြီးအဆင့်နှိမ့်ချသွားခဲ့ပေမဲ့မြို့ကန်တွေကတော့မူလနေရပ်ကိုပြန်မလာခဲ့ပဲပရီယက်မြို့ဟာလည်း Ghost Town တစ်ခုအဖြစ်ကျန်ရစ်ခဲ့ရပါတယ်။တွားရောက်လေပတ်သူတွေရဲ့အဆိုအရစာတင်ကြောင်းတွေ၊ဆေးရုံတွေ၊စတိုးဆိုင်တွေ၊အားကစားခန်းမတွေနဲ့ရုပ်ရှင်ရုံတွေဟာမြို့ထဲမှာတိတ်ဆိတ်ခြောက်ကပ်စွာနဲ့ကျန်ရှိနေဆဲဖြစ်ကြောင်းသိရပါတယ်။ကယ်လီဖိုးနီးယားပြည်နယ်ကကာလီဂိုမြို့ဟာလည်းတာလင်ဂွာမြို့လိုပဲအချိန်ကတပ်တူတွေမြို့တစ်မြို့အဖြစ်စီကားခဲ့တဲ့အမေရိကန်မြို့တစ်မြို့ဖြစ်ပါတယ်။1881ခုနှစ်မှာငွေတက်တူတူးပေါ်တဲ့ကုမ္ပဏီတစ်ခုကြောင့်ကာလီဂိုမြို့ဟာလည်းဖွံ့ဖြိုးတိုးတက်လာခဲ့ပါတယ်။တဖြည်းဖြည်းနဲ့ကာလီဂိုမြို့အနီးတစ်ဝိုက်မှာငွေတူးတဲ့မိုင်းကုမ္ပဏီ900လောက်ရှိလာခဲ့ပြီးမြို့တွင်းမှာလည်းလူ3000ခန့်အခြေချနေထိုင်ခဲ့ပါတယ်။ဒါပေမဲ့တက်တူတွင်းနေအလုံးမဖြစ်တော့တဲ့နောက်ပိုင်းကာလီဂိုမြို့ဟာလည်းတဖြည်းဖြည်းနဲ့ပြတ်သုံးသွားခဲ့ပါတယ်။1986ခုနှစ်အရောက်မှာတော့ကာလီဂိုမြို့မှာလူတယောက်မှမနေထိုင်တော့ပဲရခင်ဖွင့်လှစ်ခဲ့တဲ့ဟိုတယ်တွေစတိုးဆိုင်တွေဘားဆိုင်တွေနဲ့စာတင်ကျောင်းတွေသာကျန်ရစ်ခဲ့ပါတော့တယ်။ဒါပေမဲ့ဖြည့်သိမ့်စရာကောင်းတဲ့အချက်ကတော့ဝေါ်တာနိုလို့ခေါ်တဲ့ပုဂ္ဂိုလ်တဦးကအဆိုပါမျိုးကိုပြုပြင်ထိန်းသိမ်းခဲ့ပြီးအမေရိကအနောက်ပိုင်းရဲ့အစောပိုင်းပြည်သူကားတွေကိုရှုမြင်ခန်းစားနိုင်တဲ့တမိုင်းဝင်ပြတိုက်တစ်ခုကိုဖွင့်လှစ်ခဲ့တာပဲဖြစ်ပါတယ်။အခုနောက်ဆုံးဖော်ပြမယ့်မျိုးပြကြီးတစ်ခုကတော့ဂျပန်နိုင်ငံကဟာရှိမာကျွန်းပဲဖြစ်ပါတယ်။ဂျပန်နိုင်ငံရဲ့ရေအောက်ကြောင်မီသွေးတွင်းအဖြစ်လဲနာမည်ကြီးတဲ့ဟာရှိမာကျွန်းဟာ1881ခုနှစ်ကစပြီးလုပ်ငန်းတွေလဲပတ်ခဲ့ပါတယ်။ဒါပေမဲ့နှစ်ပေါင်း30လောက်ကြာချိန်မှာတော့ဂ
ောင်မီသွေးတူဖော်ရေးလုပ်ငန်းတွေနှဲပါသွားခဲ့သလိုစီးပွားရေးကျဆင်းလာတဲ့မြို့ကန်တွေကလည်းဟာရှိမကျွန်းကနေဆွန့်ခွာခဲ့ကြပါတယ်။ယနေ့အချိန်မှာကျွန်းပေါ်မှာနေထိုင်သူတယောက်မှမရှိတော့ပေမဲ့အကောင့်အတန်းကြန့်ရှိနေသေးတဲ့နေအိမ်တိုက်တာအဆောက်အုံတွေစတိုးဆိုင်တွေကြားမှာလှည့်ပတ်သွားလာနေတဲ့ကဘာလက်ခီးသွားတွေနဲ့တည်ယူပို့ဆောင်ပေးတဲ့ဆက်လေတွေကြန့်ရှိနေစေဖြစ်ကြောင်းဖော်ပြလိုက်ရပါတယ်။ဒီတစ်ပတ်စံတော်ချိန်ရဲ့တုဒ္ဒရေးရာအစီအစဉ်ကိုဒီလောက်နဲ့ပဲရန်နာပါရစီခင်ဗျာ။နောက်ပတ်တွင်မှလည်းစိတ်ဝင်စားစရာကောင်းတဲ့တုဒ္ဒယတဆံရာအကြောင်းအရာများကိုဆက်လက်တင်ဆက်ပေးဦးမှာဖြစ်တာကြောင့်စောင့်မျှော်ကြည့်ရှုပေးကြဖို့ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ရပါတယ်ခင်ဗျာ။